တော့ဖရူချောင်းဖော်မတစ်ကိုကျွန်တော်အရှင်းပြပေးသွားမှာဖြစ်ပါတယ်ပရမဆူတော့အိုက်တော့တမ်အိုက်တမ်လေးကိုကျွန်တော်ရှင်းပြပေးမှာပါအဲ့ဒါနေကြအောင်ကျွန်တော်ရှင်းပြပြမှာပါနော်ငါတစ္ဆန်မာတစ္ဆန်ငါဆန်ငါဒါလေးကိုကျွန်တော်ဆက်လိုက်မှာပြီးတော့ဒီကနန်းလုံးကြီးတထမ်းမှာဒါလေးကိုကျွန်တော်ပထမဆုံးဆက်လိုက်မှာရမှာဖြစ်ပါတယ်ဆက်လာပြီးတော့ကျွန်တော်တို့ condition formatting ကိုရေးရမှာဖြစ်ပါတယ်ပြီးတော့ so top button ဒီထဲမှာ top item top tan item ဆိုတဲ့ဟာကြီးစုကနန်းဆက်လုံးရေးရမှာဖြစ်ပါတယ်ဒီထဲမှာအကြီးစုကနန်းဆက်လုံးဖြစ်ပါတယ်အဒီမှာမိမိရမိမိလုပ်ငန်းနဲ့ပတ်သက်ပြီးတော့ကို order မှာရတဲ့အရေးအတွက်အများစုဘယ်လိုရှိတာလဲတကယ်လို့များကျွန်တော်တို့တွေက top tan item မျိုးကနေဒီ modulation နဲ့ formatting ထဲမှာပြီးဒီလိုတန်အိုက်တန်လေးကိုဒီလိုတန်အိုက်တန်လေးကိုဒီလိုတန်အိုက်တန်လေးဆိုတော့ပထမဆုံးကျွန်တော်တော့တန်အိုက်တန်ပြောပြပေးမှာပြောရတယ်ဒီကြောင့်မှာအကြီးဆုံးကနားဘယ်နှလုံးလဲကျွန်တော်ငါးလုံးလုပ်ချင်တယ်ငါးလုံးရွေးချလိုက်ပါဒီမှာငါးလုံးရွေးချလိုက်တဲ့ချိန်မှာဆိုလို့ရှိရင်ဒီကြောင့်မှာအကြီးဆုံးကနားလေးကဒီငါးလုံးပဲဖြစ်ပါတယ်အကြီးဆုံးကနားကတင်ငါးငါးလေးရဲ့ငယ်ဆုံးကနားလေးကတင်ငါးဖြစ်ပြီးတော့ကြည့်စကနာတက်ကိုပို့ပဲဖြစ်ပါတယ်တင်ငါငါနဲ့အဲ့ဒါဆိုရှင်ဒီနေ့မှာကျွန်တော်တို့လည်းတင်ငါငါအန်တာတင်ငါလေးဒါဆိုရှင်ငယ်စုကနာကဘယ်လောက်လဲဆိုရှင်တင်ငါငါပဲဖြစ်ပါတယ်အကြည့်စကနာကတက်ကိုသူများဖြစ်ပါတယ် dot tan value ထဲမှာကျွန်တော်တို့ငါလုံးတမ်းမှန်ဆိုလို့ရှင် dot mi ဒါ minimum ဖြစ်ပါတယ်ဒါလည်း ma is maximum value ပါဒါ minimum valueမိမိတမန်လာတဲ့တန်ဖိုးထဲမှာပါဒီဥပမာပေါ့နော်ကိုလုံငန်းထဲမှာရှိတဲ့ order quality လေးတွေကိုအများစုမစီမဲတန်ဖိုးဘယ်လောက်ရှိတယ်လက်ကျန်ကိုလက်ကျန်ဘယ်လောက်ရှိတော့လဲအဲ့ဒီမျိုးတမန်ချင်နေဆိုရှင်သူပြောရနိုင်ပါတယ်အများစုကနန်းအလုံးကြီးအကြီးဆိုတမန်ချင်နေဆိုရှင်တော့ဒီမျိုးချင်နေမှာတို့လို့ရပါတယ်ဒီမှာအလုံးကြီးအတွက်ငါးလုံးထဲမှာမနီမကနန်းကတင်ငန်းကဖြစ်ပြီးတော့အကြီးဆိုကနန်းကတေကွန်ကဖြစ်ပါတယ်နောက်တစ်ခုကတော့ဒီကမှာ dotbutton tan item layer ဖြစ်ပါတယ် tan item bottom item ဆိုတဲ့ဟာမိမိရဲ့ကုလဲကျန်ဘယ်လောက်ရှိတဲ့ဆိုတဲ့ဟာအကြောင်းကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်မိမိရဲ့လုပ်ငန်းထဲမှာရှိတဲ့ကုလေးတွေရဲ့အလက်ကျန်အနေဆုံးလေးကိုကြည့်ချင်တဲ့ဆိုရှင်တော့ပစ္စည်းအရေးအတွက်ပစ္စည်းမျိုးမျိုးအရေးအတွက်ထဲမှာဘယ်ဟာအနည်းဆုံးခုရေရေတဲ့အနည်းဆုံးရေတဲ့ကိုသိချင်တဲ့ဆိုရှင်တော့ top button item လေးကိုတွေးရမှာဖြစ်ပါတယ်ဒီ top button ဒီကနေ့ကို select မှလိုက်ပါပြီး condition formatting မှာဒီ top button ဥထမ top button item လေးကိုနှိမ့်လိုက်ပါဒါဆိုရှင်ခုရေတဲ့ဆက်ခုဆိုဆက်ခုရောဆက်နေခုဆိုဆက်ခုဒီမှာဒီ okay ပြလိုက်ပါဒီမှာကျွန်တော်တို့လည်းဆက်နေခုတမ်းမှတ်ထားပါတယ်ဒါဆိုရှင်တော့ဒီမှာဆက်နေခုဒီကောင်ကလည်းကျွန်တော်တို့တာမန်တိုင်းငါးခုပဲဖြစ်ပါတယ်ဒီကပစ္စည်းအိုက်တမ်ရေးအတွက်လက်ကျန်နေဆုံးပစ္စည်းဘယ်နှခုရှိတယ်ဆိုရင်ဒီမှာ12ခုရှိပါတယ်အဲ့ဒီမိမိအတ္တမချေတဲ့အနေအဆုံးရေးတွေကိုပေါက်ပြချင်တယ်ဆိုရင်ဒီ top button dot dot အိုက်တမ်လေးကိုတို့ပြရမှာဖြစ်ပါတယ်နဲ့ဒီမှာအငယ်ဆုံးကနန်းက5ဖြစ်ပြီးတော့ဒီမှာ MAS ကြီးဆုံးကနန်းက MA အဲ့လိုဆိုစတဲ့တင်းငါးပဲဖြစ်ပါတယ်မိမိသားမှာတော့ area value တွေရဲ့တန်ဖိုးလေးတွေကိုဒီ range ထဲမှာရှိတဲ့တန်ဖိုးလေးကိုပြမှာဖြစ်ပါတယ်။မိမိသားမှာတော့ item နဲ့ဆိုရတဲ့နဲ့ပစ္စည်းရတဲ့ item ကိုသတ်မှတ်တဲ့ဆိုလို့ရှိရင်ဒီနည်းနဲ့သူ့ပြရမှာဖြစ်ပါတယ်။အခုကတော့ဒီကမှာကျွန်တော်တို့က dot tan item ရဲ့ပါဆန်ပေါ့နော် dot tan ပါဆန်ရဲ့ dot tan ပါဆန်လေးကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်။တော့တပ်တော့တန်ပါဆယ်လေးကိုကျွန်တော်ပထမဆုံးရှင်းပြပေးမှာဘတ်တန်တန်ပါဆယ်လေးကိုကျွန်တော်ရှင်းပြပေးမှာဒီဒီကိုဘတ်တန်တန်ပါဆယ်လေးကိုကျွန်တော်ရှင်းပြပေးမှာလာတာမိမိရဲ့လုပ်ငန်းမှာရှိတဲ့ကွန်ပလန့်ချန်လေးလေးကိုပါဆန်နေနဲ့သာမန်ချင်တဲ့ဆိုလို့ရှိရင်တော့တန်မလို့ရပါတယ်
55ရေးချလိုက်ပါကျွန်တော်အဒီမမကျွန်တော်တို့ရဒီဘတ်တောင်းနံပါတ်ဆက်ဘယ်လိုလဲဆိုရရင်တော့ကျွန်တော်တို့လည်းဒီမှာ file ကိုအစာကြည့်ဆိုကနာ195ဖြစ်ပါတယ်195ဖြစ်ပါတယ်ဒီ195ဆိုဒီနံပါတ်မိမိပေးတမ်းမှတ်ထားတဲ့တမ်းပုံအမိဆုံးထမ်းမှာပါအရေးတဲကိုအရေးတဲထမ်းမှာပါဒီအကြီးဆုံးတမ်းပုံစောင့်လိုက်မှာဆိုရရင်ကျွန်တော်တို့လည်းပါစံဆိုတဲ့ဟာရလာမှာဖြစ်ပါတယ်ပါစံဆိုတဲ့တရားတဲ့ကြည်လို့မရပါဘူးတရားပါစံနေတဲ့သမ္မာတာဖြစ်ပါတယ်ဒီမှာပါစံတရားတရားတဲ့ရှိတဲ့အတွက်ဒီမှာဆက်လက်မှတ်လိုက်ပါဒါဆိုရင်ဒီကောင်1 95.1 ပါစံဖြစ်နေပါတယ်ဒီကောင်လေးကိုတသမာနဲ့ရှိနေဟာကိုကျွန်တော်တို့ရခိုင်နဲ့ပြုံးမယ်ဆိုရင်ဒီရခိုင်နဲ့လည်းကိုနှိမ့်လိုက်ပါဒါဆိုကျွန်တော်ဒီ dot button ဒီတစ်ဆဲရခိုင်တို့နဲ့ဟာကျွန်တော်သမ္မာပြီးတော့ဖော်ပြပေးမှာဖြစ်ပါတယ်ဒါဆို quotation form တင်းရေးလိုက်ပါ top button လို့တက်မှာကျွန်တော်တို့တွေက button button ပြီးတဲ့ button 10ရာခိုင်နှုန်းလေးကိုနှိမ့်လိုက်ပါဒီမှာကျွန်တော်တို့တွေက10ရာခိုင်နှုန်းသတ်မှတ်ချင်ပါတယ်တကယ်လို့10ရာခိုင်နှုန်းနဲ့15ရာခိုင်နှုန်းသတ်မှတ်ချင်တယ်ဆိုရင်တော့15ရာခိုင်နှုန်းကိုသတ်မှတ်လိုက်ပါဒီမှာအမြင့်ဆုံးရာခိုင်နှုန်းက15ရာခိုင်နှုန်းပါဒီမှာ13ရာခိုင်နှုန်း14 15ရာခိုင်နှုန်းနဲ့သတ်မှတ်ချင်တယ်ဆိုရင်တော့မိမိရာခိုင်နှုန်းသတ်မှတ်ချင်တဲ့ rate တွေကိုဒီလိုနှိမ့်လိုက်ပါအဲဆိုရင်တော့ okay ပြလိုက်ပါဒီမှာ35ရာခိုင်နှုန်းကဒီဘတ်တအငယ်ဆုံးက25တိရရှိပါတယ်ဒီမှာ35ရာခိုင်နှုန်းပါဒီမှာမိမိအငယ်ဆိုတတ်မှတ်ထားတဲ့ရာခိုင်နှုန်းက35ရာခိုင်နှုန်းပဲဖြစ်ပါတယ်ဒီမှာ35ရာခိုင်နှုန်း35ရာခိုင်နှုန်းမှာဆိုရင်အငယ်ဆုံး35ရာခိုင်နှုန်းကတော့ဒီမှာ18ရာခိုင်နှုန်းက73 85ဒါဆို35ရာခိုင်နှုန်းမှာဖြစ်ပါတယ်ဒီ35ရာခိုင်နှုန်းဆိုတာ25အဒီတမှာကျွန်တော်တို့ကငယ်စုကဏ္ဍက5ဖြစ်ပြီးတော့ maximum bottom တကဏ္ဍက25ပဲဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့က top တော့35ရာခိုင်နှုန်း DOB တော့35ရာခိုင်နှုန်းကျွန်တော်တမန်ကြီးပေါ်ပြပေးมาဖြစ်ပါတယ်တော့35ရာခိုင်နှုန်းဆိုတာ5 D ဒီကောင်လေးကိုကျွန်တော်ထပ်ပြီးတော့ရှင်းပြပေးมาဖြစ်ပါတယ်ဆက်လက်မှာလည်းပါ condition format နဲ့နေလည်းပါ dot ဒီတကားတော့10 35ရာခိုင်နှုန်းပဲဖြစ်ပါတယ်ဒီတကားရင်မိမိရဲ့အမြင့်ဆုံးကဏ္ဍရဲ့အလုံးရေတဲ့ရာခိုင်နှုန်းကိုကြည့်မှဆိုရင်35ရာခိုင်နှုန်းနှိမ့်လိုက်ပါဒါဆို okay ကိုနှိမ့်လိုက်ပါဒါဆိုရင်တော့မိမိသမားထားတဲ့ရာခိုင်နှုန်းကတော့35ရာခိုင်နှုန်းဆိုရင်တော့ဒီ105 105 195ပဲဖြစ်ပါတယ်ကြည့်ဆို35ရာခိုင်နှုန်းယူလိုက်မှဆိုရင်တော့ဒီနေရာမှာဒီလိုဆိုရင်ကျွန်တော်တို့ဒီမှာ35ရာခိုင်နှုန်းကဒီတော့အမြင့်ဆုံးက90 95တရားဖြစ်ပါတယ်85ဆိုတာဒီမှာ35ရာခိုင်နှုန်းနဲ့ပေါင်းလိုက်မှဆိုရင်တော့ဒီကနှစ်ခုပေါင်းလိုက်ရင်100ရာခိုင်နှုန်းပဲဖြစ်ပါတယ်ဒီကနှစ်ခုပေါင်းလိုက်ရင်100ရာခိုင်နှုန်းပဲဖြစ်ပါတယ်35ရာခိုင်နှုန်းဒီအမြင့်ဆုံးအနေနဲ့ minimize တန်ဖိုးက35ပြည်ပြောင်းမစီမံတန်ဖိုးက100ဖြစ်ပါတယ်အဒီ35ရာခိုင်နှုန်းဒီ UV area 105 105 195ပဲဖြစ်ပါတယ်ဒါမိမိတာမန်ထားတဲ့ area ထဲမှာရှိတဲ့မင်းဆိုတန်ဖိုးလေးကိုဖော်ပြပေးတာပဲဖြစ်ပါတယ်ပြီးရင်နောက်တစ်ခုကတော့ဒီ top value ထဲမှာကျွန်တော်တို့တွေက above average ရဲ့ below average ရဲ့ကျွန်တော် about every ကြောင်းဖြစ်ပါမယ် about a b b about a b e r a g every about every ကြောင်းဖြစ်ပါလား about every ဆိုတာဟာမ5မ every တန်ဖိုးဆိုတာဟာဒီမှာဘာလဲဆိုရင်ဒီကောင်ဘလို့စုစုပေါင်းချင်းကဘလို့ရှိတယ်ဆိုရင်နေရာပဲဖြစ်ပါတယ်ဒီမှာစုစုပေါင်းတန်ဖိုးက3နေရာဖြစ်ပါတယ်
ကောက်ကောက်တော့နေဆက်ဖြစ်ပါတယ် every year တရားပဲဖြစ်ပါတယ် every တရားဖြစ်ကြဆန်းနေရာကိုအဆန်း2000ကိုကျွန်တော်တို့ရဒီမှာကောက်တာပေါ်နေဆက်နေဆောင်းလိုက်မှာဆိုရှင် every တရားပဲရပါတယ်ဒါဆိုရှင်ဒီမှာကျွန်တော် exam ပြပြပါမယ် equal ဒီမှာနဲ့ okay နော်ဒီကောက်ကလို့ပေါင်းချင်က2000ပါဒါစပီယာကောက်တာပေါ်ကနေဆက်ပါ2020နဲ့စပါမယ်2000 2020နဲ့စပါမယ်2000အစားကောက်ရတဲ့2020နဲ့စလိုက်မယ်ဆိုရှင် every time ရပါတယ် every time ဘောတရားပဲဖြစ်ပါတယ်ဒါဆိုရှင်ဒါလေးကိုတော့ကျွန်တော်စလိုက်မှလိုက်ပါပြီအဒီမှာကျွန်တော်တို့က condition နဲ့ format တက်ကမှ above value တာပေါ်ကိုတမ်းမှပြမှဖြစ်ပါတယ်အဒီမှာမှကျွန်တော် above average တာပေါ်နေလိုက်ပါ average okay ကိုနေလိုက်ပါဒါဆိုရင်တရားဆိုတဲ့ value တန်ဖိုးက average တန်ဖိုးပဲဖြစ်ပါတယ်။ဒါဆိုရင် about average ဆိုအမြင့်ဆုံးတန်ဖိုးတရားဖြစ်ပြီးတော့တရားနဲ့ကြီးတဲ့ဟာဆိုရင်105ဖြစ်မယ်။105 135အဲ့ဒါနဲ့ပြုလို့ဒါဆိုရင်ဒီနေရာမှာကျွန်တော်တို့လျှောက်တရားရဲ့ထည့်ရင်လည်းလက်ခံပါသေးတယ်။တရားရပါအတရားဘာဖြစ်လို့ဆိုရင်ဒီမှာ account တန်ဖိုးကဘယ်လိုဖြစ်လဲဆိုရင်တော့ဒီ2335ဖြစ်သွားတဲ့ဒီ every tabu က1335ဖြစ်သွားပါတယ်အဲ့ဒါဆိုရှင်တော့1335ဖြစ်တဲ့ဆိုရှင်တော့ဒီဒီ every tabu color လေးက highlight ချပေးလိုက်မှဖြစ်ပါတယ် every tabu ဆိုတာမိသားမတဲ့ tabu ကိုအဲပေါင်ပြီးမှ every color လေးချက်ရောင်းပြီးရောင်းချပေးတဲ့ tabu ပဲဖြစ်ပါတယ်အခုတော့ above ပြီးတော့ကျွန်တော်တို့ below OTP ကို below FAABEAB ပြန်လို့တူပြီးလို့ AB EIG update below update ချမှတ်ကြပါလားပြီးတော့ AB ဆိုတာ5ဒီလိုပါပဲအပေါင်းနဲ့ video နဲ့ဆန်းကြည့်အကြီးဆုံးရေးတဲ့တပ်ဖို့ရှာတဲ့ဟာနဲ့အငယ်ဆုံးရေးတဲ့တပ်ဖို့ average ရှာတဲ့တပ်ဖို့တူတူပါဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဒီအလမ်းမလိုက်ပါ decoration formatting နေပါတော်လူတံပေါ်မှာကျွန်တော်တို့လည်းရဒီ below ဆိုတာရွေးလိုက်ပါ below okay ကိုနေလိုက်ပါဒါဆိုရှင်တော့ငယ်ဆုံးက105တိုင်းငယ်တဲ့ဟာဒါလေးတွေ below တံပေါ် every တံပေါ်နဲ့ကြီးမယ်ဆိုရှင်တော့ဒီတံပေါ်လေးဖြစ်ပါတယ်အဲ every ဆိုတာမိမိရ entity တံပေါ် account တံပေါ်ရ item တံပေါ်ရထဲဝဲလေးကို color လေးနဲ့ပေါ်ပြချင်တယ်ဆိုရှင်တော့သိပြရပါတယ်အခုကျွန်တော်ရှင်းပြပေးတဲ့အတင်ရန်စာကိုအလုံးစုံလိုက်မယ်ထင်ပါတယ်